အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာဆိုရင်တော့စာရေးသူပီပီမန္တလေးရေးသားတဲ့တဆေမနဲ့နေတဲ့လူဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်မျှဝေပေးသွားမှာဖြစ်ပါတယ်ခန်းစားနားဆင်ပေးကြပါဦးခင်ဗျာကျောင်းပေးရဲ့ဒီနေ့ခင်းမှာကျောင်းဆရာကိုချစ်ဖေးတယောက်ခင်မင်းရေးစွဲရှိတဲ့ရွာလေးကကိုခင်မရဲ့အိမ်ကိုအလဲရောက်လာပါတယ်ကိုခင်မကလှုပ်ရစအလုပ်ကိုခြားထားလိုက်ပြီးကျောင်းစရာကိုချစ်ပေကိုတန်းလျာခုံမှထိုင်းမှုဖိတ်ခေါ်လိုက်တယ်။ဟာကျောင်းစရာပါလား။မြို့ကပြန်ရောက်တယ်တော့အကြသာ။ကျောင်းစရာအလဲလာတယ်ဟိ။မထေရေလက်ဖက်အဲ့လေးချပါအောင်ဟ။လာစရာထိုင်းပါအောင်။ပြောလဲပြော။နဖူးကချွေးတွေကိုပခုံးမော်တင်ထားတဲ့တပည့်စာနဲ့တုပ်လိုက်ပြီးကိုခင်းမြကလမ်းဘယ်ကျော်ပေတန်းလျာခုံမှအရင်နေရာယူလိုက်တယ်။ကျောင်းစရာလဲခပ်ပြုံးပြုံးမျက်နှာထားနဲ့လမ်းဘယ်မျက်နှာမူထားတဲ့တန်းလျာကူမှဝင်းလို့ထိုင်းလိုက်တယ်။အဲ့ဒီအချိန်ရွာလဲလမ်းမမှာချဲအင်းကြီးလက်ချင်းနဲ့စိတ်ခွန်ပစုတ်ကိုတတ်တတ်ရရဝဲပြီးတောင်ကနေမြောက်ဘက်စီလမ်းချောင်းသွားနေတဲ့အုံမောင်ကိုကျောင်းစရာကလှမ်းမြင်လိုက်ရတယ်။အုံမောင်ကြည့်ရတာအလူမင်္ဂလာဆောင်သွားမဲ့လူလိုပဲ။ဘိုးကေးကလည်းကြော့နေအောင်ဖိတင်လို့ဘာရဲမဟုတ်ကျောင်းစရာကအုံမောင်ကိုကြည့်ပြီးအုံမောင်ကဒီလိုဆိုတော့လေအဟုတ်သားအုံမောင်ကိုရွာတဲ့ကလူတွေကယူသွားပြီလို့ပြောနေကြတယ်ဒါကိုမြို့ကနေပြန်ရောက်တာမကြားသေးတဲ့ကျောင်းစရာကိုချက်ပေးလေနှစုံနှစ်ဖြာကြားထားမိတယ်ဒါမဲ့အခုအုံမောင်ကိုမြင်နေရတာကအယူတယောက်နဲ့မတူပါလားလို့ကျောင်းစရာတွေးမိသွားပုံရတယ်အုံမောင်ကလည်းတတ်တတ်ရရဝှက်ထားတာကိုကြည့်လေအုံမောင်သွားလာစကားပြောနေတဲ့ဟန်ကလူကောင်းတယောက်လိုပါပဲရွာလေလမ်းတစ်ပေအိမ်တွေကလူအချို့ကိုအုံမောင်ကပြုံးချွင်းပြီးနှုတ်ဆက်စကားဆိုသွားတာကိုကျောင်းစရာမြင်လိုက်ရတယ်မဟုတ်ပါလားလူတွေကအုံမောင်ကိုဘာလို့အယူလို့ပြောနေကြတာပါလေကျွန်တော်အမြင်တော့အုံမောင်ကိုကြည့်ရတာပုံမှန်ပါပဲကျောင်းစရာမှတ်ချက်ပေးလို့မှမဆုံးသေးဘူးအုံမောင်ကသူ့ဘေးမှာလူတယောက်ပါလာသေးလားရဲရဲမော့မော့စကားတွေဆိုရင်ထွက်သွားလေရဲ့သူသွားဟန်ကိုအသေးချာကြည့်မယ်ဆိုရင်တယောက်ယောက်ကသူ့လက်တစ်ဖက်ကိုတွဲကင်ထားသလိုပဲကိုခင်မရရဲ့ဇနီးမမြင့်ထေးကအကြမ်းအိုးနဲ့လက်ဖက်ပကံလာချပေးရင်ကျောင်းစရာလှမ်းကြည့်နေတဲ့အုံမောင်ကိုမြင်သွားတော့အုံမောင်ကသူ့မိမစိတ်နဲ့ယူသွားတာလေမဲဆုံကိုသူကခုထိမသေးသေးဘူးပြောနေတော့မယူဘူးလားကျောင်းစရာရဲ့တနာတော့တနာစရာပဲမမြင့်ထေးကမျက်နှာချင်းဆိုင်ကသူ့ယောက်ျားနှစ်ပေတန်လျာကုံမဝင်းထိုင်းလိုက်ပြီးကျောင်းစရာမသိသေးတဲ့အုံမောင်အကြောင်းကိုစစ်လက်ပြောပြတယ်။ကျောင်းစရာကိုချစ်ဖေးကမြို့ကိုသုံးလေးလာသွားပြီးတင်းတန်းသွားတက်တာရွာကိုပြန်ရောက်တာဘာကြသေးလို့တုံးမဲဆုံဆိုတာကအုံမောင်ရဲ့ငဲ့ချက်မရဘဲဥစ္စာသူတို့လေမယားကတယောက်နဲ့တယောက်မျက်စိအောက်ကအပြောက်မခံနိုင်အောင်ကိုချက်ကြတာကျောင်းစရာရဲ့ဒါတော့ဆရာလေးလည်းအသိပဲမို့လားအင်းမဲဆုံးကလွန်ခဲ့တဲ့3လလောက်ကရုတ်တရက်ကြီးဆုံးမသွားခဲ့ချတယ်ဆရာလေးရဲ့အဲ့ဒီတုန်းကဆရာလေးကရွာမှာမရှိဘူးမြို့မှာတင်းတန်းသွားတက်နေတာမဟုတ်လားမမြင့်ထေးကမျက်နှာချင်းဆိုင်ကသူ့ယောက်ျားနှစ်ပေတန်းလျာခုံမှာဝင်းထိုင်းလိုက်ပြီးအုံမောင်အကြောင်းဆက်ပြောပြနေတယ်ကျောင်းဆရာကိုချစ်ဖေကနေပါဦးမမြင့်ထေးရအုံမောင်ရဲ့မိမကဘာယောဂာနဲ့ဆုံးတာတုန်းကျုပ်မျိုးကိုသိနေမှသွားခင်ကအကောင်းကြီးပါမမြင်သေးကဘာယောကလည်းအတက်မသိပါဘူးတော်မဲဆုံဆုံးနာကလည်းအစမ်းသာညနေဆောင်ကြီးသူ့အိမ်ကရေကပြင်မှာမူးတယ်မူးတယ်ဆိုပြီးကောက်ခါငင်းကားကြီးလဲကြသွားရကနေအသက်ပါပါသွားတာမဲဆုံလဲကြအသက်ပါသွားတော့ငါများဆိုအုံမောင်ကိုမြင်းစမ်းစေးခြင်းနဲ့ပတာမြေလူအယူတယောက်လူကြေးကွဲဝမ်းနဲ့လူမဆုံးနိုင်ဘူးသူရင်ဘတ်ကိုတဖုံဖုံထိုးပြီးငူးလိုက်တာများဆိုရင်ရင်ဘတ်တောင်ညိုးပုတ်နေမလားပဲကြောင်းစရာကြီးဘေးကလူတွေဖြောင်းပြချားလို့တာပေါ့စိတ်လိုက်ဖွာနေတဲ့ကိုခင်မြကပါဇက်ကဆေးဘောလေးကိုချွတ်လိုက်ပြီးအံ့တော့အံ့ဩစရာပဲဆရာလေးကြီးမဲဆုံရဲ့အာတုဘကိုနောက်တည့်ရဲ့နေ့လယ်စေနိုင်လောက်ခြားတယ်မဲဆုံကိုမြေချတော့အုံမောင်ကမငိုတော့ဘူးလုံးဝမငိုဘူးဗျသူ့ကြည့်ရတာကြောင်းတောင်းတောင်းပဲအင်းအဲ့ဒီခရဲကများယူသွားသလားမသိနိုင်ဘူးမမြင့်ထေးကသူ့ယောက်ျားစကားအဆုံးမှာသူ့အတန်းကိုတတ်နိုင်သလောက်နှိမ့်ပြီး
ရက်လဲပြီးနောက်တနေ့ညတကောင်ကြီးမှာအုံမောင်ကိုရွာသိမ်းချိုင်းကနေပြန်ခေါ်ခဲ့ရတယ်။သွားခေါ်တဲ့အထက်ကျောင်းဆရာရဲ့လူကိုခင်းမြတောင်ပါသေး။မမြင့်ထေကသူ့ယောက်ျားကိုမေးငေါ်ပြီးပြောလိုက်တယ်။ကျောင်းဆရာကစိတ်ဝင်စားသွားပြီးကိုခင်းမြဘက်ကိုလှည့်ကမေးလိုက်တယ်။ဟင်ဟုတ်လား။သူကဘယ်လိုဖြစ်ပြီးသိမ်းချိုင်းကိုအချိန်မတော်ကြီးရောင်းနေရတာထုံး။ကိုခင်းမြကစေဘောလေးကိုပြာခွက်ထဲမှာထိုးချေလိုက်ပြီးဒီလိုပြဆရာလေးရအဲ့ဒီညညအုပ်ပိုင်းကကျို့တူရွာမှာမိုးကြီးလေးကြီးကြားတယ်ညဆက်တနိုင်ခွဲလောက်မိုးလေငိမ့်တဲ့အခါကျို့တူလည်းရွာထဲကလေပြင်းကြောင်အမိုးလန်တဲ့အိမ်တို့ဘာတို့ကိုအကူအညီပေးရအောင်ရွာထဲကနေရလူတွေစိုးပြီးထွက်လာခဲ့ကြတာပေါ့ဗျာကိုခင်များလည်းအဲ့ဒီညကသူတွေ့ကြုံခဲ့ရသမျှထူးခြားတဲ့ဖြစ်ရဲ့အကြောင်းကိုကျောင်းဆရာနားလည်အောင်ခီးစေတွင်းကြလုံးစေပတ်စီပြောပြထောတာပဲပေါ့တဲချီမဲချီရွာနေတဲ့မိုးကလေးပြင်းကြမ်းကြမ်းကိုပါအဖော်ခေါ်လာတော့မိုးချမ်းလေးချမ်းအောက်မှာတရွာလုံးကအိမ်တွေရိမ့်ထိုးနေကြတယ်သူတို့ရွာကအိမ်ကြီးအိမ်ကောင်တိတ်ချီလာတာမဟုတ်ဓနီမိုးဝါထံကအိမ်တွေကအများသားတချို့အိမ်တွေကအမိုးပင်မလုံးအခုလိုလေးချမ်းနဲ့တွေ့တော့ပိုဆိုးရော်ပေါ့လေးထဲမှာအမိုးဓနီပြက်တွေလွှားကနေလွှားကနေလေးယူရကိုဝဲပါကုန်းကြတယ်လေတန်းနဲ့မိုးတန်ချာမှာခလိငိုတန်းအချို့ရောစောပါလာတယ်အမို့လွင်းပါလမ်းထွက်သွားတဲ့အိမ်တွေကခလိတွေကြောက်လန့်ပြီးငိုကြတာနေမှာပေါ့အောင်ထွန်းဟဲ့အောင်ထွန်းတို့မတ်တီတို့နင်တို့တဲကအမို့မရှိတော့ဘူးလာလာခလိတွေခေါ်ပြီးငါအိမ်အောက်လာခိုးနေကြအိမ်နီးချင်းတွေကကောင်းကြပါတယ်ဒုက္ခရောက်နေတဲ့နေရလူတွေကိုအော်ပြီးအကူအညီပေးကြတယ်သမို့အုပ်စီပြင်းထောင်အိမ်တွေကလေအကွဲရာသေးတော့လုံးလုံးစဲအဲ့ဒီအိမ်နေပဲပြေးခုနေကြရတယ်ဟဲ့ဟိုထင်းချူတက်တာကိုတဲခဲ့ပါဟဲ့တော်နေကြမိုးတဲ့ရင်ဝက်စရာအဝက်မရှိပဲနေုံမယ်အမို့တွေလမ်းကုန်းတဲ့အိမ်နေကသူတို့တဲနိုင်သလောက်လေးတွေတဲပြီးအမို့အကာရှိတဲ့အိမ်နေပဲပြေးခုကြတယ်အိမ်ချင်းတွေကလည်းသူတို့ကိုစီးကြူနေရာချထားပေးတယ်မိုးတဲ့လေးပြင်းကနိုင်ဝက်ကျော်45မိနစ်လောက်တိုက်ပြီးအိမ်ပြောသွားတယ်လေတော့ငြိမ်းသွားပြီမိုးကတော့ရွာနေတော့မယ်ဒါပေမဲ့တဲတဲမဲမဲကြီးရွာတာမဟုတ်ဘူးခပ်ဖွဲဝဲနဲ့မဆဲသေးတာပေါ့ရွာတဲ့ကကာလာသားတွေဒုံမိကိုးစီးနဲ့ခမောက်တို့ဥထုတ်တို့စောင်းပြီးထွက်လာကြတယ်ရွာလေလမ်းမပေါ်မှာတကိုင်းတချို့ကြိုးကြနေတာတွေ့တော့ကာလာသားတွေကခက်ရွယ်ရွယ်လူတစ်ယောက်ကလမ်းသွားလို့ရအောင်လမ်းပေါ်ကတကိုင်းကျိုးတွေအရင်ချင်းကြရအောင်ဟဲ့ပြီးတော့ရွာတဲ့အိမ်တွေအခြေအနေလိုက်ကြည့်ကြရအောင်လမ်းပိတ်လူမတက်ကန့်လန့်ပြတ်ကြိုးကြနေတဲ့သကိုင်းကြီးတွေကိုရွာသားတွေကအကိုင်းအလစ်တွေအရင်ခုတ်ထွင်းပြီးသကိုင်းကြီးတွေကိုလမ်းတစ်ပေချွေးလိုက်ကြတယ်အဲ့ဒီသကိုင်းကြီးတွေကိုချွေးလို့မပြေးသေးဘူးရွာတောင်ဘက်ကနေလူငယ်တယောက်သူတို့ရှိရကိုမပြေးယုံတမဲခတ်တုတ်တုတ်ခြောက်လာရင်ဗဇက်ကလည်းအော်လာတယ်ဘားတွေထွန့်ကြည့်ရင်အုံမောင်တဲပေါ်အေကရစ်ပင်ကြီးလဲကြလို့တဲတော့အပိန်အောင်ပြားနေသပြုတ်အုံမောင်ကိုအော်ခေါ်တော့လဲပြန်ထူတံမကြရဘူးတက်ပင်ပြတဲ့အထဲမြားပါသွားသလားမသိဘူးကျုပ်လည်းတယောက်ထဲမကြည့်ရဲလို့လာဝိုင်းကူးကြပါဦးအုံမောင်ချမ်းတဲ့ကဧကရစ်ပင်ကနင်းနေနောနောကြီးမဟုတ်အပိန်ကအိုးပြီးရင်းနေပြီလေးပြင်းကြောင့်အမြက်ကပါကြောပြီးလဲကြသွားတာတဲ့ကာလာသားကောင်ဥထွန်းကြီးကစိတ်မကောင်းစွာနဲ့ဟာကွာဒီကောင်မရသေးတာမှမကြသေးဘူးဒုက္ခပါပဲကဲကဲလာကြဟိအုံမောင်အိမ်သွားကူကြရအောင်ရွာသားတွေကအုံမောင်တဲဘုကဧကရစ်ပင်ကြီးကိုအမြန်ခုတ်ထွင်ဖယ်ချကြတယ်တဲကတော့ရားစရာမရှိတော့ဘူးတဲတွေကအုတ်ခွဲပကန်းလေးလဲကွဲကြေကုန်ပြီဒါပေမဲ့ဧကရစ်ပင်ပြီးတဲ့တဲတွေမှာအုံမောင်ကိုမတွေ့ရဘူးအနည်းဝင်းကျင်ကိုတကြောကြောအော်ခေါ်ကြပြီမဲ့အုံမောင်ရဲ့ပြန်လဲထူတန်ကိုမကြပါဘူးအဲ့ဒီအချိန်အုံမောင်တို့တဲနဲ့နှစ်ချမ်းကျော်ကမခင်ဆွေဝင်းတယောက်ခလေးကိုခါထက်ခွာပြီးရောင်းလာတယ်မခင်ဆွေဝင်းကမိုးလေစားကြကားစားကအုံမောင်မြောက်ဖက်ကိုပြေးသွားတာကျမမြင်လိုက်တယ်ကျမကတော့ဟဲ့အုံမောင်လေးတဲ့မိုးတဲ့ဘဲသွားမလို့တော့လို့လှမ်းအော်မေးလိုက်သေးတယ်တော့ဘားတွေထွန့်ကြည့်မျက်လုံးပြူးသွားတယ်သူ့ပါးစပ်ကလည်းအခုလိုမှတ်ချက်ပေးလိုက်တယ်ဟေးမြောက်ဖက်ကိုပြေးသွားတယ်ဆိုတော့ဒီကောင်သူ့မိမစီများတွားတာလားရွာရဲ့မြောက်ဖေးဆိုရင်တင်းချိုင်ကုန်းကိုသွားတာသေးကြတယ်
ဘာရွေထွန်းကြီးရဲ့မှန်းစာချက်ကဖြစ်နိုင်နာမှုလူငယ်တချို့ကိုကိုခဲမြကဥဆောင်ပြီးတင်းချိုင်းကိုလိုက်သွားကြတာပေါ့တွေ့ပါပြီအုံမောင်ကိုသူ့မိမရဲ့မြေပုံတစ်ပေးမှာခွေ့ခွေလေးမျောနေတာကိုခြားတွေ့သွားကြတယ်အုံမောင်တကိုယ်လုံးမိုးရီတွေလည်းရွှဲလို့မျက်နှာလည်းပြာနှမ်းနေပြီလေအုံမောင်ကိုအားကောင်းမောင်းတန်ရွာသားတချို့ကတလှည့်စီရွာရောက်ထန့်ခေါ်လာပေးကြတယ်အုံမောင်တော့အဆုပ်အေးမေးပြီးဖြားတော်မဲပဲမှတ်ကြတာပေါ့အုံမောင်ကိုရွာထဲကအိမ်တိမ်မှာအဝက်တွေလဲပေးပြီးစိတ်စရာသွားခေါ်နေစင်မှာပဲအုံမောင်သတိပြန်လဲလာတယ်အုံမောင်ကငေါက်ခနဲ့ထထိုင်လိုက်ပြီးမဲဆုံမဲဆုံသူ့ဖက်ရောက်သွားပြီလေအုံမောင်ကပြုတ်ပြတာနဲ့သူ့မိမမဲဆုံကိုခြားတယ်အနိနာကလူတွေကအုံမောင်စကားကြောင့်ကြည်တိမွေးညင်းနေထကုန်တာပေါ့ဟဲ့အုံမောင်သတိထားအောင်လေနေမိမကသေးလို့ရက်တောင်လဲပြီးပြီနေမလဲအစွဲကြီးလိုက်တာဟဲ့ဘေးနာကဒေါ်အေးမြင့်ကအုံမောင်ကိုသတိပေးသလိုပြောလိုက်တယ်ဒါကိုအုံမောင်ကဘာပြန်ပြောသလဲဆိုတော့မဲဆုံမသေးသေးဘူးသူမသေးသေးဘူးဗျမိုးရေလေးလေးကြတော့မဲဆုံကကိုအုံမောင်ကျမချမ်းလွန်လို့အပေါ်ယုံဖြင်းနေလေးယူခဲ့ပေးပါဆိုလို့ကျုပ်သွားပေးပြီးဝယ်ပေးခဲ့သေးတယ်အုံမောင်မျက်လုံးတွေကခဏမငြိမ်ဘူးတောင်းကြည့်မြောက်ကြည့်နဲ့မဲဆုံကိုအနိနာတွေ့ရမလားလို့ခြားပွေနေတဲ့ပုံစံမျိုးပဲအဲ့ဒီမှာကိုခင်းမြသတိရလိုက်တာကမဲဆုံရဲ့မြေပုံတစ်ပေးမှာမိမဝဲဖြင်းချမ်းထဲလေးတစ်ထည်ရေတွေချွဲနေနေတာကိုပဲအုံမောင်ရဲ့မိမအိမ်ကြီးလို့သူ့လည်းမထင်တော့ယူမလာခဲ့ဘူးပေါ့အုံမောင်ကတော့သူ့မိမမသေးသေးဘူးကြီးတွင်းတွင်းပြောနေတော့တာပဲဒါပေမဲ့သူအပြောတွေကမူမမှန်တော့အုံမောင်ကိုမရစိတ်နဲ့ယူသွားပြီလို့အားလုံးကသတ်မှတ်လိုက်ကြတယ်။အုံမောင်အကြောင်းပြောပြနေတဲ့ကိုခင်မြကအဲ့ဒီနောက်ပိုင်းအုံမောင်ကိုကျွန်တော်တို့တရွာလုံးကမရစိတ်နဲ့ရင်းရင်းလေးယူသွားတယ်လို့မှတ်လိုက်ကြတယ်ဆရာလေးရဲ့။ဘာလို့လဲဆိုဒီနောက်ပိုင်းဒီကောင်းကလဲတဲ့ဆင်းတော်လေလူကောင်းအောင်ဆရာရဲ့သူ့အလို့သူ့ပုံမှန်လုပ်တယ်။သူ့တဲ့ရင်လေးပြန်ပြန်ဆောက်ပြီးတော့သူ့ဆီအလဲသွားတဲ့ဖုခင်ပြောတာကအုံမောင်ကထမင်းဆိုလေနှစ်ယောက်စာချက်တဲ့ပြီးတော့အဲ့ရပြင်းလေသူမိမရှိနေတယ်လို့ပြင်ထားတဲ့ဆရာရဲ့ယူမယူတော့ဆရာသာစဉ်းစားကြည့်ပြီးတော့အံ့တော့အံ့ဩစရာအုံမောင်ကသူမိမခေါ်လို့မိုးကြီးလေးကြီးကြားချိန်မှာတင်းချိုင်းကိုအင်းကြီးတွားပေးတာရဲ့အဲ့ဒီနောက်ပိုင်းအုံမောင်ကသူ့အိမ်မှာသေဆုံးသွားတဲ့မဲဆုံရှိနေတယ်လို့နေထိုင်နာရဲ့ကထူးဆန်းနေကျောင်းဆရာကိုချက်ဖေးကကိုခင်မြကိုဒီလိုမှတ်ချက်ပြုလိုက်တယ်တင်းချိုင်းကပြန်လာပြီးမှသူမိမမသေးသေးဘူးလို့ထင်မှတ်နေတာဆိုတော့အုံမောင်နဲ့အတူမဲဆုံရဲ့ဝိညာဉ်များအဲ့ဒီညာကလေးကတပားတဲ့ပြန့်ကပ်ပါလာသလားကိုခင်မြခမရတို့အုံမောင်ကိုစိတ်ကူမပေးကြဘူးလားသူကဘာရောဂါမှမဖြစ်တော့ဘာကြောင့်စိတ်ကူပေးရမှာလဲဆရာလေးရခုနကအုံမောင်လမ်းချောက်သွားတာလေဆရာလေးမြင်လိုက်တာတကယ်လူကောင်းပဂတိလိုပဲလေကျောင်းဆရာကိုချက်ပေကခေါင်းကိုခါရမ်းလိုက်ပြီးကျွန်တော်ပြောတာကကိုရွင့်ကိုပမှာဖြစ်တဲ့ယောဂကိုစိတ်ကူခိုင်းတာမဟုတ်ဘူးကိုခင်မြရဲ့ချင်းချင်းပြောရရင်သူ့စိတ်ကိုစိုးမိုးနေတဲ့မဲဆုံရဲ့ဝိညာဉ်ကိုတက်သည့်နားလေတဲ့လောကီဆရာတုံးနဲ့ပြကြည့်ဖို့ပြောတာပါအင်းဒါတော့ဘယ်သူကမှပြမကြည့်ဘူးဆရာလေးခက်ထားကအုံမောင်ကဆွေးမရှိမျိုးမရှိတကောင်းကျွေးပြသူ့ကိုအဲ့ဒါလိုပြကြည့်ပေးဖို့ဘယ်သူကမှတောင်းဝင်ယူပေးကြမယ်လူမရှိဘူးပေါ့ဗျာကျွန်တော်တို့ဆိုတာကလေလဲတဲ့ရတဲ့ဆင်းရအိမ်အလုပ်တွေလုပ်ရနေဆိုတော့သူ့ကိုတကူတကအချိန်မပေးနိုင်ဘူးလေအချိန်တရင်အုံမောင်ပြန်ကောင်းသွားမယ်ပေါ့ခက်ပေါ်ပေါ်ထင်းမိတာပေါ့ပြီးတော့လေဆရာလေးပြောသလိုမဲဆုံရဲ့ဝိညာဉ်ပါလာလိမ့်မယ်လို့ဘယ်သူကမှမထင်မိကြဘူးလေကိုခင်မြစကားကကျောင်းဆရာကိုချက်ပေပြောတယ်မဲဆုံရဲ့ဝိညာဉ်ပါလာတယ်ဆိုတာလက်သင်ခံပုံမရဘူးဒါကိုကျောင်းဆရာကရိပ်ဆားမိတော့ချက်ချင်းပဲကျွန်တော်ကအထင်းနဲ့ပြောတာပါဗျာမဲဆုံရဲ့ဝိညာဉ်ပါလာခဲ့သည်ရှိတော့အေးပါလာခဲ့ရင်ပေါ့လေတက်သည့်နားလဲတဲ့လောကီဆရာတုံးနဲ့နှင်းပေးလိုက်ရင်အုံမောင်ပြန်ကောင်းသွားလိမ့်မယ်ဆိုတဲ့ယူဆချက်နဲ့ပြောလိုက်တာပါဒါကလည်းဖြစ်နိုင်ချေခက်နေနေပါအဲ့ဒီတော့မှကိုခင်မြကတပြင်းငွေ့ငွေ့ချလိုက်ပြီးသူ့ထိုင်တဲ့သူ့ကံပေါ့ဆရာလေးရဲ့အချိန်တိုင်းတော့ပြန်ကောင်းခြင်းကောင်းသွားမှာပါခုတောင်အုံမောင်ကချို့နဲ့မိုးနဲ့သွာလာနေတာပဲအုံမောင်ကသူ့အလို့ဆိုလေတစ်ချက်မှမပြစ်ဘူးလဲတဲ့စင်းချိန်ဆို
तू का डाउन तम्या थे सोने दे रे चौं सिया का सेज़ा दे जा रे लू सरो ओ माँगो खना दे पियो टू ले था डाउन भेदू मा थ्री मठामी रे छेट कुगो थ्री ठामी लाई डे कुना का ओ माँगो टू लाई डो कोखे म्या टकु थ्री ठामी दे ला कोखे म्या का सिया ले जगा गो ना ले हां मटू खम्या भागो ले सिया ले सिया को छे भेगा तू थ्री ठामी डागो प्यो ब्या रे ओ माँ ये आलू खाना को टाउन आउंडे ने मोहू ब्या तू जी आ रा योडी योये नहीं ला रे ये कोई निकाले खन्यू न्यू बे ब्या ढारो डेले थ्री मठामी बू ठिये डाइम छतवा छ लावे टू मीरा गो सिया ले ये चौं सिया को छे फेगा को खे म्या आप ही गो टे से वन जाबो मया बू टकू गो गो ले ले ने ने टू डो ने दरो बे नाउ डो टकू गो गो से ना मी हाने को खे म्या ने ममी ठेरो गो नौ से बी ब्यान दुआ बारो रे चौं सिया को छे फेये से ये डुई मा ना ओ मौ ये एंगो टकाउ लाउ डो दुआ ले ये ओ मौ ये छे ने गो ले ला ची ओ मा ऐ लो सों ब्या छे छा लाई मी रा बो लौ सिया रे का ठीकने मा म्या लो ने दला मदी बाबू को छे फे रे याओ या ने ना नाई गो ए थी ते याओ थे लौ छो न रे छो नाई थो रो लौ जुए रे पी दला फे दुआ भी ठाने दू चौं ये का मा शे छो लाई दे को छे फे का चौं गा जोंगा ने मा ने ठाई ने लु ब्यो सो रो को फा दा बे छो फो छे ब्यो सा रे टखा रे ले चौं दा मी बा रे का हे ले भा ले ला बो पे जा रे तू फा दू सो चेऊ जो वेऊ जाऊं जो सा रे छाउ छ जो ले रि ने बे वहां मी गो फिद लु नहीं लाई था म्या रे ठीक ने ले को छे फे न्या ने जा गो चेऊ जो ने सा लाई दे तू ठमे सा भी नाई गो जी लाई दो न्या खोन नाई ठो लु भी तू ठीक ने ओ माओ एंगो त्वा ले मे लु टुई था दो चौन का रेगो अदे अच्छा बे खे भी युवा गो ठो ला गए लाई दे युवा का ऐ नी डाओ मीरे ठो ने झा बा बो ला हाँ ठीक ने लो म्या रा ने नौ जान रा बे युवा ये धबोगा यहाँ छे नाई लाओ सोई में ऐ या वही ले छी जा रे टाउन दूरे सो ने सो दो था ले रे जा रे लोग सें जा जा रा मोला ऐरी डो सो दो ऐ या वही ले छी जा रे ओ मौ ऐ छे याव डो छे जी युगा ने कोचे भेगा लान लो अदा पे लाई दे हे ओ मौ ऐ बिला क्वा ओ मौ ऐ ने गा मी याव ले गो मिया करेगा ओ मौ मई देवू सरा कोचे पे ती बा रे टाइम है तू ला ले रे जाओ लान अदी पे लाई दे दो ने भी लाई छे फे दे ऐ ने गा ओ मौ ठो ला भी चौं सिया कोचे पे गो मिये नो हा सिया ले मला सबू अला ठू लो मई देवू सिया ये धीमा मै सौ अचो रे टेन रे सो लो नेम बे नरा ला भ्यू ला ला छन का गा से यो से था रा ये फुन वेंगे लाई सिया कोचे पे दिया ओ मौ ये अफे जाओ चेदी था द्वा रे ओ मौ गा तू मई मा गो नेम बे नरे सुरा गो मे ऐ दुकू गो यू भी ओ मौ गा टे ये ढमे से वलो मा छे सोए लाई दे तू टे ऐ छे मा छाओ बे बले वहा को बे दुकू छे रे ला सिया ले ठाई मा ओ चनो जिनवे जने ठन लिए खे तो यू लाऊ मै नेबा से ओ मौ या यू मे बा ने रो गा ढिया टाइ अले ते ते ला रा बा क्वा ऐ मा ने ये सुरो ओ मौ गा सो जे ले बे वे था रा गु टू या रे सो जे गा ओ मौ ये खना गु ने सु खा छाउ छाउ फे ने रे अजे गा ओ मौ गु को छे फे गोंग गोंग जे ने दे ओ मौ गा ले तमा अलौ ले लौ दत दे चौं गा सा तें गोंग ने जो यिन पे यिन चौं सिया को छे फे गा ओ मौ खो खाई ने जा ये ओ गा गा ले मौ ठ्वा रवा ने ओ मौ ये को अथे बाय भला गु को छे फे मिन बु रे अखु ओ मौ गा सो जे ले ब्या ने सो रो अयिन लो जां खाई तम मा रे को रे म्यो म छि बे यो दी यो ये फे न रा गु ठ्या मन अदी ब्यु त्वा नाइ गे दे यौ मा रो यिन वे जां ले ने फे फे ए खान बया से ओ सिया ये टो ने जा ओ मौ नो ले म्या गा ए खान ये न्यान ने ब्यो खान ने या बा मे सिया को छे फे ले आ ना रो ए ढा सो ले लौ क्वा लो बे ब्यो लाइ दे एरी मा ओ मौ गा दजों तखु गु थ्री या त्वा रे हान ने तू दे ऐ ने गु ल्हान ब्यो लाइ दे हा मै ने लाइ था ने गे गा को ता रे लफे दतौ पे लाइ था छि दे हे मे सो सिया आ द्वे लफे ले सी छ्वे छ्वे ने तौ पे सा मा ला गा सिया गा लफे तौ चाइ दे हा क्वे ब्य मा थाइ ने दे को छे फे चो रे सेंग ने ए त्वा रे ला ब्य मी मे सो उ दे को छे फे गा औ मौ ये म्यन ना गु अके ख चे छु लाइ दे
ုံမောင်မျက်နှာပေါ်မှာလိညာနေဟန်တစ်စက်မှမရှိဘူးပြီးတော့တဲ့အိမ်တဲကလည်းခြေတန်းလို့လို့ဘာတန်းလို့လို့လှုပ်ရှားတန်းတစ်ခုကိုလည်းကိုချစ်ပေနားနဲ့ဆက်ဆက်ကြားလိုက်ရပြန်တယ်ကိုချစ်ပေခေါင်းနှပန်းကြီးသွားတယ်ငါတော့တစ်စက်အချောက်ခံနေရပြီနဲ့တူတယ်လို့တွေးမိသွားတယ်အုံမောင်ကဆက်ပြောတယ်ဩဓာတ်နဲ့စရာကျွန်တော်ကိုဘာခိုင်းစရာရှိလို့လဲကိုချစ်ပေကချစ်ချင်းဘာပြန်ဖြေရမှန်းမသိတော့ကြောင်အန်းအန်းဖြစ်နေသေးတယ်နောက်တော့မှဟိုးဟိုးလေးဘာမှခိုင်းစရာမရှိပါဘူးအုံမောင်ရဒီအတိုင်းမင်းစီကိုအလဲတက်တက်လာခဲ့တာပါအုံမောင်ကကြောင်စရာရဲ့အဖြစ်ကိုတိတ်သဘောကြဖို့မရဘူးသူကြောင်စရာရဲ့မျက်နှာကိုအသေးအချာကဲခတ်ချီချူတယ်ပြီးတော့အုံမောင်ကကြောင်စရာစိုးရွံ့သွားကြည့်နေတယ်သူ့တဲ့အတွင်းကိုပြန်လဲကြည့်လိုက်ပြန်တယ်အုံမောင်ရဲ့မျက်နှာကတစုံတရာကိုမကြည့်မနှက်ဖြစ်နေသလိုပဲတီတီတင်းတင်းနဲ့ကြောင်းစရာကိုချစ်ဖေကိုလှမ်းမိလိုက်တယ်ဆရာရောကျွန်တော်မိမမဲဆုံသေးပြီလို့ထင်နေတာလားအုံမောင်ကပွင့်ပွင့်လင်းလင်းထဲမိလိုက်တော့ကြောင်းစရာဘာပြန်ဖြစ်ရမှန်းမသိဘူးဖြစ်သွားတယ်အုံမောင်ရဲ့ခတ်တင်းတင်းမျက်နှာဘေးကိုလည်းအခုတခါပဲသူတွေးဘူးတယ်ကြောင်းစရာကအုံမောင်ကျဉ်တ်အောင်ဘလို့ဖြစ်ရမလဲတွေးနေတော့ချမ်းစည်းဦးမှာခွားပေါက်နေတဲ့လက်ပံပင်မောကငှက်ဆို့ထိုးတန်ကြီးကရုတ်ချီထွက်ပေါ်လာတယ်ငှက်ဆို့ထိုးတန်နဲ့မရှိမနှောင်းမှာပဲရွာလမ်းမဘောကခွေးတချို့ကရုတ်တရက်ထအူလိုက်ပြန်တယ်ကိုချစ်ပေကျက်တိတွေတပြန်းပြန်းထားသွားတယ်သူအုံမောင်ရဲ့မျက်နှာကိုလှမ်းကြည့်လိုက်တော့အုံမောင်ကသူ့ကိုမျက်တော်မခတ်ပဲကြည့်နေတာနဲ့ဆုံသွားတယ်အုံမောင်ကကြောင်းစရာရဲ့အဖြစ်ကိုစောင့်နေတဲ့ပုံပဲအုံမောင်ကြီးငါမျိုးကိုသိနှံသွားတဲ့တော့ရွာမှာဘာတွေဖြစ်ခဲ့လဲဆိုတာဂါကနနမသိဘူးပေါ့ကွာဒါပေမဲ့ရွာတဲ့ကလူတွေပြောတာတော့မင်းမိမမဲဆုံးကလွန်ခဲ့တဲ့3လလောက်ကပဲဆုံးကျောင်းစရာရဲ့စကားကိုအုံမောင်ကဆုံးတဲ့အထိနားမထောင်ဘူးလက်ကပြလိုက်ပြီးစကားကိုလေးတန်းမမနဲ့ဖြတ်ပြောလိုက်တယ်တော်ဆရာလဲရွာတဲ့ကလူတွေလို့ကျွန်တော်မိမသေးပြီလို့ပြောချင်တာမဟုတ်လားအဲ့လိုပြောပြီးအုံမောင်ကစကနေထားပြီးတူတဲတဲ့ဝင်းသွားတယ်ခဏနေတော့အုံမောင်ဟာလက်တစ်ဖက်ကလက်ဖက်တော့ပကန်းကိုကိုင်းလာသလိုကြမ်းလက်တစ်ဖက်ကသူ့မိမမဲဆုံရဲ့လက်ကိုဆွဲလာဟန်နဲ့မဲဆုံမသေးဘူးဆရာဟောဒီမှာမဲဆုံဟောတာကမဲဆုံတုပ်ပေးထားတဲ့လက်ဖက်ဟေးကျောင်းဆရာမျက်လုံးကလင်ကွင်းလောက်ပြူးကျဲသွားပြီးဟေးလို့သာတခွနဲ့ရေးရွက်နိုင်ချတယ်လက်ဖက်ပကန်းကိုချားပေးတဲ့အုံမောင်ရဲ့ကြမ်းတဲ့လက်တစ်ဖက်မှာကသူပြောသလိုမဲဆုံမဟုတ်ဘူးမဲဆုံဝက်တက်တဲ့ဖြင်းချမ်းလဲချေအင်ကြီးတစ်ထည့်ဖြစ်နေတယ်။အုံမောင်ကဘာဆက်ပြောသလဲဆိုတော့မဲဆုံကကျွန်တော်ကိုဘယ်တော့မှခွဲသွားမှာမဟုတ်ဘူးဆရာ။မဲဆုံကကျွန်တော်ကိုအသေးပေါက်မတက်ချစ်သလိုကျွန်တော်ကလည်းမဲဆုံကိုသေးမတက်ချစ်တယ်။ကျွန်တော်တို့ဘယ်တော့မှမခွဲဘူး။သေရင်တောင်အတူတူသေမယ်ဆရာ။ကျောင်းဆရာကအုံမောင်ကိုဘာပြောမှန်းမသိတော့ရောင်နာနာနဲ့လက်ဖက်တုပ်ပကန်းကိုလက်အလှမ်းမြတ်စွာဘုရားပကန်းထဲမှာကလက်ဖက်တုပ်မဟုတ်ဘူးသိရွယ်ချောက်တွေစီးဆန့်ထားတာကိုတွေးလိုက်ရတယ်အုံမောင်ကမန်းကရန်လှုပ်လာခဲ့ပုံမှာပဲဒါကိုသူကသူ့မိမကတုပ်ပေးထားတဲ့လက်ဖက်ဆိုပဲကျောင်းဆရာအခုတော့သဘောပေါက်သွားပြီရွာထဲကလူတွေကအုံမောင်ကိုယူတယ်ဆိုကြတာအမှန်ပါပဲလားပေါ့အုံမောင်ကသူ့ကင်ထားတဲ့ဖြင်းချမ်းအင်ကြီးစားဘက်ကိုလှဲပြီးဟာမဲဆုံကလည်းဆရာကိုအားနာစရာမှတ်လို့နေမနေမကောင်းတာသွားနားကျင်အဲ့ရမှာသွားနာလိုက်ငါဆရာနဲ့ဧကန်စကားပြောလိုက်အောင်မေအုံမောင်ကအဲ့ဒါလိုပြောပြီးကျောင်းဆရာကိုအားနာသလိုကြည့်လိုက်တယ်ပြီးတော့သူ့ကင်ထားတဲ့အင်ဂျီလက်ကိုလှော့ပေးလိုက်တယ်ဟာကျောင်းဆရာကိုချက်ပြီးကွက်ပစ်ဘောကဟုံးကနေခုံထားလိုက်တယ်သူမထားပဲနေပါမလားအုံမောင်လှော့ပေးလိုက်တဲ့ဖြင်းချန်လက်ချေအင်ဂျီကြီးကလူတယောက်ဝတ်ထားသလိုသူ့ထိုင်နေတဲ့ကွက်ပြည့်ရှိကနေတဲတဲ့ကိုတလွင်လွင်နဲ့ဝင်သွားတာကိုကျောင်းစရာကိုချက်ဖေးအုံမောင်ကိုနှုတ်မဆက်နိုင်တော့ဘူးဖနှက်ကြိုကြီးနဲ့အောင်မလေးတရေလို့ကတုံကရင်အော်ဟဲ့ပြီးရွာလမ်းမကြီးအတိုင်းအတင်းပြေးထွက်သွားတယ်အုံမောင်ကတော့နားမလဲသလိုလိုနဲ့ဟာဆရာနေအောင်လေလက်ဖက်တုပ်လေးစားသွားပါအောင်အဲ့လိုအော်ခေါ်ရင်ကျန်းရဲ့နေပါတော့တယ်ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။အဆုံးထိနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။